ောကြတယ်အောင်မြင်ခြင်းနောက်မှာနေပေါများစွာရဲ့စူးစမ်းအထောက်မှုရှိတယ်တဲ့ဟုတ်မှာဒါပေမဲ့ယူသွမှုဆိုတာလည်းရှိရမယ်ကိုပန်းနိုင်ကိုအိမ်မက်ကိုရီမန်းချက်အတွက်အဲ့ဒီလိုမျိုးယူမှုနေတဲ့ကောင်လေးတယောက်ရဲ့အကြောင်းကိုကျွန်တော်ဒီနေ့ပြောပြပေးသွားမှာပါခုဆိုသူ့ကိုတကဘာလုံးမှာမသိတဲ့လူမရှိသလောက်ပဲသူကတော့ဥယျာဉ်မှုတယောက်ရဲ့သားကြီးဖြစ်ပြီးအဲ့ဒီလိုယူသွခြင်းကြောင့်ပဲသူ့ကိုခုဆိုကျွန်တော်တို့ဒိုလီအဖြစ်သိကြပါတယ်မြမပြီမှာတော့ဒိုလီဒီပမှာတော့ခရစ်စတီယာနိုရိုနယ်ဒိုခုဆိုအားလုံးသိကြမှာပါဒီကောင်လေးဟာတံမိုးကြီးစားအိမ်မှာနေတယ်ကားအမိုက်စားတွေနဲ့ပတ်တယ်ဒါပေမဲ့အဲ့ဒီလိုအောင်မြင်ခြင်းရဲ့နောက်ကကြိုးပမ်းမှုနဲ့ဒုက္ခတွေခံခဲ့ရသမျှတွေကိုတော့တချို့လူတွေပဲရင်းနှီးကြလိမ့်မယ်ဒီဗီဒီယိုလေးထဲမှာသူ့ရဲ့ဖြစ်ရက်လေးတွေကိုတီးပြီးသွားရင်တော့မိတ်ဆွေလည်းပြောပါလိမ့်မယ်သူ့လိုလူသားအောင်မြင်မှုမရရင်ဘယ်လိုလူသားအောင်မြင်မှုရမှာလဲဒိုလီရဲ့နှီးပြပြောပြခဲ့တယ်ဒီနေ့ညတကောင်မှာသူ့အော်ဖစ်ရဲ့ပြတင်းပေါက်ကနေတစ်ပင်အချို့လုံနေတာကိုတွေ့တယ်တဲ့သူကမီဒီယာတွေစုံတော့လုံနေကြတာပေါ့ဆိုပြီးထင်ခဲ့တယ်ဒါပေမဲ့နောက်မှစုံစမ်းမေးမြန်းကြည့်လိုက်တော့အဲ့ဒီတောပင်တွေနောက်မှာဒိုလီတယောက်ထဲလေ့ကျင့်နေတာဆိုတာကိုသိလိုက်ရတယ်ဘာဖြစ်လို့တယောက်ထဲလေ့ကျင့်နေတာလဲဆိုပြီးမေးလိုက်တော့ဒိုလီအဖြေတယ်ဘောလုံးကိုပို့ပြီးကျွမ်းကျင်ပိုင်ဆိုင်လာနိုင်ဖို့တဲ့ထရိနင်းပြီးသွားတော့သူ့ရဲ့အသင်းသားတွေကရေချိုးသွားကြတယ်ဒါပေမဲ့ဒိုလီကတော့တယောက်ထဲလေ့ကျင့်တယ်ပြီးတော့မနက်6နာရီထရိနင်းစမယ်ဆိုရင်ဒီကောင်လေးကတော့9နာရီကလေးကအစင်းသင်ရောက်နေပြီဒီလိုဖြစ်နေရမယ်ကိုလုတ်တဲ့အလုံးမှာပဲရှင်အပြစ်ရှိနေရမယ်ဒါပေမဲ့ကျွန်တော်တို့ကတော့လုံနေတယ်လုံနေတယ်လူစုလူဝေးနောက်ကိုပဲလိုက်နေကြတယ်အမေရိကန်မှာလုတ်ခဲ့တဲ့သူတည်တနာအရာဆိုရင်96ရာခိုင်နှုန်းသောလူတွေကကိုယ့်ရဲ့ပဲရှင်နောက်ပလိုက်ကြဘူးပြီးတော့အဲ့ဒီ96ရာခိုင်နှုန်းသောလူတွေကအဲ့ဒီ4ရာခိုင်နှုန်းသောလူသားတွေဖြစ်တဲ့တရားကကြာရှုံးခဲ့တော့လေကိုယ့်ရဲ့ပဲရှင်ကိုလက်မလျှော်ခဲ့တဲ့လူသားတွေအတွက်အလုံးလုံးကြတယ်အရှုံးသမားတယောက်ဟာအမြန်စင်ကြီးတွေပြီးပါလိမ့်မယ်အင်အားအားမပြီးဘူးပတ်စံမရှိဘူးမအားဘူးအစာစားဖို့ဒါပေမဲ့အနိုင်သမားတယောက်ဆိုရင်တော့အဲ့လိုအခြေအနေမျိုးမှာလေအောင်မြင်ကြီးလမ်းကြောင်းကိုရှာနိုင်ပါလိမ့်မယ်ဒူလီဘွားမှာလည်းဒုက္ခဆိုတဲ့ကြောက်တုံးကြီးတွေအများကြီးကြလာတယ်ဒါပေမဲ့သူ့သဘင်တပင်ကိုတော့မထိနိုင်ခဲ့ဘူးစနစ်နဲ့အရွယ်လေးမှာဘောလုံးကြောင့်မိသားစုနဲ့ကွာဝေးနေရတယ်စကားနဲ့အရွယ်ရောက်တော့နှလုံးရောဂါကြောင့်ဆရာဝန်ကဘောလုံးမကန်ဘူးတားမြစ်လိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာဘောလုံးကသူ့နှလုံးသားထဲမှာဆွေးနေပြီအဲ့ဒီတော့သူ့အရှိမှာရွေးချယ်စရာလမ်းနှခွားဖြစ်သွားတယ်ဘောလုံးကန်ရက်လိုက်တော့ဒုမဟုတ်အန်ဒရယ်ရှိတဲ့ခွဲစိတ်မှုလို့ရတော့မယ်သူကတော့ဒုတိယလမ်းကြောင်းကိုပဲရွေးလိုက်တယ်ဒီဒုက္ခကလည်းမပေါ်လာသေးဘူးနောက်ကြောက်တုံးကြီးတုံကြလာတယ်အရက်တော့လုံးလို့သူ့အဖေအသက်ဆုံးသွားတယ်။အဲ့ဒီအချိန်မှာဒိုလီဟာအရင်ကဝန်းသေးသွားတယ်။အိမ်မှာစားစရာတောင်မရှိတဲ့အခြေအနေဖြစ်သွားတယ်။အဲ့ဒီတော့ဒိုလီရဲ့အမေသူများအိမ်တွေမှာတွားပြီးအလုပ်လုပ်ရတယ်။ဒီလိုဒုက္ခကြီးတွေကြုံလာတော့လေဒိုလီကတော့သူ့ရဲ့ပက်ရှင်သူ့ရဲ့အိမ်မက်ဖြစ်တဲ့ဘောလုံးအတွက်ကြိုးစားအားထုတ်မှုကိုတော့လုံးဝမလျှော့ခဲ့ပါဘူး။ပို့ပြီးတော့ကြိုးစားလာခဲ့တယ်။ဒီလိုမျိုးယူသူနေရမယ်။ကိုယ့်ရဲ့ပက်ရှင်ကိုယ့်ရဲ့အိမ်မက်အတွက်ဒီလိုယူသူနေကြတဲ့သူတွေကပဲအနာဂတ်မှာအခြားသူတွေအတွက်ဥပမာဖြစ်သွားကြတယ်။ဒိုလီရဲ့ fitness နည်းပြမော်ဒီပြောပြခဲ့တယ်။ချန်ပီယံလိရဲ့ပွဲကစားပြီးနောက်ညနေနာရီကိုဒိုလီသူ့မျိုးပြန်လာတဲ့အခါသူ့အသင်းသားတွေအားလုံးကတော့အိမ်ပြန်သွားကြတယ်။ဒါပေမဲ့ဒိုလီကတော့ diet training center သွားပြီး workout စလုပ်တယ်။ပွဲတွေနိုင်ပြီးအတော်ဆုံးဘုံဆုံးသမားဖြစ်လာတော့တယ်။ဒီလူသားကတော့အနားယူဖို့မစင်စားဘူး။သူတို့တွေကိုယ့်ကိုယ်ဘယ်တော့မှအခြားသူတွေနဲ့နိုင်မရှင်ကြဘူး။သူတို့ရဲ့ရှင်ပြန်သူဟာမနေ့ကသူတို့ပဲဖြစ်ပါတယ်။နားမလည်ဘူးလား။သူတို့တွေသူတို့မနေ့ကထက်ပိုပြီးတော့တော်လာဖို့ပိုပြီးတော့ကျွမ်းကျင်လာဖို့ကိုသာအာရုံစိုက်ကြတယ်။ဒူလီထက်တော်တဲ့ကစားသမားတွေမရှိဘူးလားဆိုရင်တော့မဟုတ်ပါဘူး။ဒါပေမဲ့သူ့တော့စူးစမ်းအားထုတ်မှုလည်းဘယ်သူမှမထုတ်နိုင်ကြဘူး။ဒီလိုလုံလောက်ဝိရိယရှိတဲ့အခါအောင်မြင်မှုဆိုတာလည်းသူ့နောက်ပဲလိုက်နေတယ်။တငယ်ချင်းတို့အတော်ဆုံးဖြစ်ဖို့ခဲရင်းတယ်လို့အတော်ဆုံးအဖြစ်နေနေဖို့ဆိုတာပိုပြီးအစမတန်ခဲရင်းပါတယ်။ဒါကြောင့်ဒူလီကအတော်ဆုံးဘုံဆုံးသမားဖြစ်နေနိုင်ဖို့လှုပ်ရှားရှိတာတွေအားလုံးကိုနှိမ့်မပြတ်လှုပ်ဆောင်တယ်။ဒူလီရဲ့တငယ်ချင်းတယောက်ပြောပြဖူးတယ်။သူတို့မနဲ့ထွေးနေလာတော့ဒူလီကတော့ထွေးနေစနေပြီ။အဲ့ဒီတော့ဒူလီကိုမင်းပဲဆင်ရောက်တာလဲဆိုပြီးတော့မေးလိုက်တယ်။ဒူလီကတနာရီပဲရှိသေးပါတယ်တဲ့။သူတို့အံဟောသွားကြတယ်တနေကုန်ခဲရင်လာတဲ့လေ့ကျင့်ခန်းပြီးသွားတော့လေညနေပိုင်းအားလုံးအိမ်ပြန်ကြပြီဒါပေမဲ့ဒူလီကတော့လေ့ကျင့်ခန်းလုံးနေတော့အစောဆုံးရောက်ပြီးနောက်ဆုံးမှပြန်လာဆိုတော့ဘလောက်ထိယူသွနေမလဲစဉ်းစားကြည့်လိုက်ပါဒီလိုနဲ့တနေကြတော့တငယ်ချင်းတယောက်ကဒူလီအိမ်ကိုဒင်နာစားသွားတယ်ဒင်နာပြီးသွားတော့တငယ်ချင်းဖြစ်သူကခုတော့ဒူလီအနားယူတော့မှာပေါ့ဆိုပြီးထင်ခဲ့တယ်ဒါပေမဲ့ဒူလီကတော့အနားမှာရှိတဲ့ဘောလုံးကိုမပြီးလေ့ကျင့်ခန်းစားလုပ်တယ်အဲ့ဒီတော့တငယ်ချင်းဖြစ်သူကဒူလီရဲ့မိမကို "तू အနားမယူလား"ဆိုပြီးတော့မေးလိုက်တယ်အဲ့ဒီတော့သူမပြောတယ် "He never gets satisfied with his practice."သူဘယ်တော့မှသူရဲ့လေ့ကျင့်ခန်းနဲ့မဝဝဘူးလေ။သူအမြဲတမ်းပိုပြီးလှုပ်ချင်တယ်၊ပိုပြီးကျွမ်းကျင်ချင်တယ်တဲ့။မင်းလန်ထုံနိုင်လား။အဲ့ဒီလိုမျိုးဇွဲလုံးလာဝိရိယမင်းရဲ့ပန်းနိုင်မင်းရဲ့အိမ်မက်အတွက်ထုံနိုင်တာပေါ့။ကိုအိမ်မက်တွေကိုတော့အမြဲတမ်းချစ်မြတ်နိုးပြီးလိုက်ပါ။ကိုအိမ်မက်ကိုပန်းနိုင်ကိုအရှိမအမှန်တကယ်ဖြစ်မလားမချင်းအထိလက်မလျှော့ပါနဲ့။အဲ့ဒီအတွက်ကဘာကိုဒီဘက်ကနေဟိုဘက်ကိုလဲရမယ်ဆိုရင်လည်းလက်ပလိုက်။အနာတော့မယူနဲ့။ All the best ဗီဒီယိုလေးကိုကြိုက်မှ like တွေ comment တွေလုပ်ပေးပါနောက်ထပ်ဒီလိုဗီဒီယိုလေးတွေကြည့်ကြည့်ရင်တော့အောက်သားမှာရှိတဲ့ subscribe button လေးကိုလည်းခောက်ပြီးဘေးနားခေါင်းလောင်းလေးကိုလည်းခောက်ထားလိုက်ပါပြီးတော့ဒီဗီဒီယိုလေးကိုဒူလေး fan တွေစီကို share ပေးလိုက်ပါကျွန်တော်ကတော့ခင်ဗျားတို့ရဲ့မိတ်ဆွေ The Will Power မြန်မာဖြစ်ပါတယ်ကဲနောက်ဗီဒီယိုအစ်စ်လေးမှာပြန်ဆောင်ကြဆို